ချစ်တော်ရေချစ်နေပါရဲ့နဲ့ဝေးနေရတဲ့ကိုတို့မှာလွမ်းနေဆိုတဲ့စကားကိုပဲဖောဖောတီတီသုံးနေရတယ်နော်ချစ်ရဲ့ကတည်းကလွမ်းရဲ့ကတရားဆိုတော့ကိုတို့နှစ်ယောက်ရဲ့အချစ်ရေးကိုလည်းစိတ်ကမသွားနဲ့နော်ကိုအတွက်ကတော့လေလွမ်းလို့တည်ခြင်းတည်သွားပါစေနေရလို့ပေါ်မှာတာယာမှုမရှာပဲဟိုးအဝေးရောက်မင်းနဲ့ဆုံမဲရက်ကိုပဲတစ္ဆာထားလို့စောင့်ပါမယ်အင်တာနက်ပေါ်ကတွေ့ဆုံတဲ့အချိန်လေးတွေကိုလည်းစက္ကန့်လေးတွေအားစတန်မိုးထားပါတယ်ဝေးခြင်းတလားဝေးပါစေကိုတို့ရဲ့ချစ်တွေကိုတက်တည်ပြဖို့အခွင့်အရေးတစ်ခုလိုပဲမှတ်ကြမယ်နော်တခါတော့လည်းအရန်လွမ်းလုံးငိုချင်မိတယ်တကယ်ကိုလွမ်းလာပါပဲချစ်အခွင့်အခါတင်းနေနေလေးရောက်ရင်တော့ကိုစီကိုအရင်ဆုံးအရောက်လာခဲ့ပါနော်လွမ်းနိုင်တွေ့နေခြင်းနဲ့တွေ့လို့ရတဲ့အကွာဝေးလေးမှာရှိစီခြင်းနဲ့ပြန်ဆုံးတွေ့ကြရင်တသက်မခွဲတော့ဘူးတန်ရာ